အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုလေးကဂျပန်မှာဖုန်းစင်ကပ်ဈေးသက်သာတဲ့ဖုန်းစင်ကပ်ဒီကခုယဂျပန်လိုဆိုရင်တော့ကခုယဆစင်ကပ်ပေါ့နော်အဲ့ဒီစင်ကပ်အကြောင်းလေးအဲစင်ကပ်ဝယ်နည်းလေးပေါ့နော်အဲဝယ်နည်းလေးကိုကျွန်တော် knowledge sharing နေနဲ့ကျွန်တော်ပြပတ်တော့ဖြစ်ပါတယ်နော်ကျွန်တော်ကိုယ်တိုင်လည်းဒီကခုယဆစင်ကပ်သုံးနေတယ်လို့ဆိုတော့အဲတခြားတော်တော်များလေးသိကြပါတယ်လေဂျပန်နိုင်ငံမှာဆိုရင်ဖုန်းကုမ္ပဏီကြီးတွေဖြစ်တဲ့ SoftBank တို့ AU တို့ဒီ Docomo တို့ဆိုရင်တလားစပေးရတာမနေဘူးเนาะတလားပေးရမနေဘူးဆိုပြီးတော့ကြာကိုယ်တိုင်ကလည်းအိမ်မှာ Wi-Fi သုံးပြီးတော့အပြင်သွားတဲ့အခါမှာခဏတစ်ဖြုတ်လောက်ပဲ Internet သုံးဖို့ပဲဆိုရင်တော့ဒီ Kakuya SIM card ကိုသုံးဖို့တည်းကျွန်တော်အကြံပေးတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဈေးသက်တာတယ်ပြီးတော့အဲဟို AU တို့ Docomo တို့ကြာတော့ဈေးကမတရားကြီးရေပြောကြတော့ကိုတိုင်ကဖုန်းဟန်ဆက်ကလည်းဝယ်မိသားရှိမိသားဆိုရင်ဒီ SIM card မြန်မာနိုင်ငံလိုပေါ့ဒီ SIM card ပဲဝယ်ခြင်းနဲ့ဆိုလဲဝယ်လို့ရတယ်ဆိုတော့အဲ့ဒါကဒီခခုရဆစ် SIM card ကအဆင်ပြေပေါ့နော်အဲ့တော့ကျွန်တော်ဒီလောက်လည်းကျွန်တော် sharing လုပ်ပေးမယ်နော်အဲ့တော့ဒီဂျပန်နိုင်ငံမှာကျွန်တော်လည်းဒါ YouTube ကနေရှာဖွေပြီးတော့ဝယ်လိုက်တာပေါ့နော်အဲ့တော့ကြာကျွန်တော်ဒီလောက်ကိုဒီကျွန်တော်ကြည့်ခဲ့တဲ့ YouTube တွေရဲ့ပြောကြတော့ကျွန်တော်ဒီရဲ့ဝယ်နည်းလေးကိုကျွန်တော်ဆက်ပြောပြသွားမယ်เนาะအဲ့တော့ဒီအခုမြင်နေရတဲ့အတိုင်းပေါ့เนาะဒီဂျပန်မှာဆိုရင် data တို့သူဒီ Suma P Channel ဆိုတဲ့သူကသူပြောပြထားပါဗောเนาะဒီ Kakuya System ကြောင့်လေအဲ့မှာဆိုရင် Kakuya System ကဟိုမှာ1235ရေးထားတယ်ဗောเนาะအခုဒီ YouTube မှာကြည့်မယ်ဆိုရင်ဒီ YouTube ရှိတယ်ပြီးတော့အဲလက်တန်ဒီ juicy ရဲ့လက်တန် mobile ရှိတယ်ပြီးရင်ဒီ jimmy o ဆိုရှိရဲ့ပြီးရင် mini o ရဲ့ line mo ကျွန်တော်အတန်းထက်တောင်မသိဘူးเนาะ line mo ရှိကျွန်တော်အခုဝယ်ထားကြတာဒီ mini o ဆိုတော့လည်းဝယ်ထားအဲ့တော့ကြာဒီ mini o အကြောင်းလည်းကျွန်တော်ပြပါမယ်เนาะဂျန်နဲ့၄ခုကကြတော့ကျွန်တော်တခြားမသိဘူးတချို့ဟာလေးတယ်ကျွန်တော်ဝယ်မယ်လောက်တော့လောက်ကြည့်တဲ့ဟာမှာတချို့ဟာလေးကလည်းရှုပ်တာနဲ့ကျွန်တော်နောက်ဆုံးဒီ mini o မှာလောက်ရလွယ်တာနဲ့ mini o ပဲကျွန်တော်ဝယ်ဖြစ်သွားတယ်အဲ့တော့ဒီမီနီယိုရဲ့တလားဘလောက်ကြလဲကျွန်တော်ပြပါမယ်เนาะအဲဒီမီနီယို page ကိုသူကအဲအင်္ဂလိပ်လိုဆိုရင်တော့ MINE ကိုမီနီယိုနံပါတ်4မြောက်เนาะနံပါတ်4ခုမြောက် MINE ကိုမီနီယိုကျွန်တော်ဒီဂျပန်လိုဆိုရင်တော့ MANIO ပေါ့เนาะဒီမှာ MANIO MINIO ဆိုတဲ့ website လေးကိုကျွန်တော်တွားကြည့်ပါเนาะဒီဖုန်းနဲ့ကြည့်တဲ့ပုံစံလေးတိတ်တော့မကွာဘူးဆိုတော့လေကျွန်တော်ဒီမှာကွန်ပျူတာနဲ့ပဲကျွန်တော်ပြပြလိုက်ပါเนาะအဲ့တော့တလားဘလောက်ကုန်လဲဆိုရင်အဲကျွန်တော်ဒီယောခင်ရှောဆိုတာရှိယောခင်ရှောလေးကိုကျွန်တော်ပြမယ်เนาะအဲ့တော့1 GB ကို1298အဲ့ဒါကဘာလဲဆိုရင်တို့အပေါ်မှာအင်္ဂလိပ်နှစ်ခုရှိဖုန်းရဲ့ SIM card ပုံစံလေးဖုန်းဆိုတော့ကျွန်တော်ဒီဖုန်းပြောမယ်ပြီးတော့ SIM card ကကြတော့ SIM card ပုံစံလေးကကြတော့ဒီ internet လေးတုံးမယ်ပေါ့เนาะအဲ့လိုဆိုရင်1 GB ဆိုရင်အဲ1298ပြီးရင်အဲဒီ internet ပဲတုံးမယ်ဆိုလို့880ဟုတ်ပြီเนาะအဲ့တော့5 GB လောက်ဆိုရင်ကျွန်တော်တော်တော်များများအဆင်ပြေတယ်เนาะအိမ်မှာတက်ထားတဲ့အိမ်ပင်ရောက်ရင်အိမ်မှာတက်ထားတဲ့ wifi ကိုတုံးအပြင်မှာဆိုရင်ဘယ်လောက်မှတုံးဖို့မရှိဘူးဆိုရင်တော့ဒီ1 GB ပဲဖြစ်ဖြစ်เนาะဒီ5 GB ပဲဖြစ်ဖြစ်တုံးတာပို့ပြီးတော့အဆင်ပြေတယ်အဲ့တော့ကြာတော်တော်တခြားဒီ software တော့เนาะဒီ euro ထက်ဆိုင်တော်တော်လေးတက်တာလေတော့ထင်ဒါပေမဲ့တစ်ခုရှိရကြာကျွန်တော်ဒီကောက်ကူရဆစ် SIM card တွေကပထမဆုံးအနေနဲ့ပထမတစ်လမှာတော့ဒီ3000ပတ်ဝန်းကျင် 3300 လောက်အဲ3000ကျွန်တော်ဝယ်တော့ဆိုရင် 3800 လောက်ထင်တယ်တိမ်မှတ်မမိတော့အဲ့ပထမဆုံးတစ်ခေါက်တော့ 3800 လောက်တော့ပေးရတယ်နောက်လာတွေကစပြီးတော့ဒီ1500ပတ်ဝန်းကျင်ပေါ့နော် 5 GB ဆိုရင် 1500 ပတ်ဝန်းကျင်လောက်ပဲပေးရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဝယ်နည်းလေးကိုကျွန်တော်ပြပြမယ်နော်အဲ့တော့ခုနကတည်းကအစားပြန်ပြောရမယ်ဆိုရင် MINIO ဆိုတဲ့ website လေးကိုသွားဒီအင်္ဂလိပ်လိုရှာလို့လည်းရတယ် MINIO MINIOအဲ့တော့အမှကျွန်တော်ဝယ်မယ်ဆိုတော့မရှိကုန်မီတော့ဝယ်မယ်ဆိုရင်မရှိကုန်မီတော့ရတယ်အဲ့တော့ကျွန်တော်အခု point out တဲ့နေရာလေးမရှိကုန်မီကိုနှိပ်အမှကျွန်တော်ကကျွန်တော်ဝယ်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီအစဆုံးတော့ဝယ်ပြရတော့ဘောနော်ကျွန်တော်ဒီအဲသွားလို့ရတော့သွားပြီးတော့ကျွန်တော်လုပ်ပြပါမယ်နော်အဲခုလိုမျိုးဒီကျွန်တော်ဇိုင်းတို့ကတ်တွေပါပြရမှာဆိုတော့ကျွန်တော်နောက်တစ်ကတ်တော့မဝယ်တော့ဘူးအဲ့တော့ကျွန်တော်သွားလို့ရတော့ဒီသွားမယ်ပြီးတော့ဒီ SIM card တွေကဘာကောင်းလဲဆိုရင်ကျွန်တော်ဒီပုံမှန်တခြားSoftbank တို့ AU တို့တုံးနေတဲ့လူကနေပြီးတော့ဒီ SIM card ကိုနံပါတ်မပြောင်းမဲနဲ့လည်းဒီ
格安出演ပြောင်းလို့ရတယ်ဒီမှာဆိုရင် MNP ဆိုတဲ့နံပါတ်အဲ့ဒီ MNP နံပါတ်တည်တယ်ဆိုရင်ကျွန်တော်တို့ဒီဖုန်းကကူရာစစ် SIM ကပြောင်းလဲဖုန်းနံပါတ်မပြောင်းဘဲနဲ့အဲ့လိုမျိုး SIM ကပဲချိန်ရလို့လည်းရအဆင်ပြေတယ်အဲ့တော့ကျွန်တော်ကိုယ်တိုင်လဲဒီ soft bank ကလည်း soft bank ကလည်းပြောဒီ mini ကိုပြန်ချိန်ထားဆိုတော့လေအဲ့လိုမျိုးအဆင်ပြေတယ်အဲ့တော့ကျွန်တော်ဆက်သွားမယ်နော်မော်ရှိကော်မီဒက်တီဇူကီပါပြီအဲ့တော့သူကအစနဲ့ကျွန်တော်ပြောမယ်နော်သူက step layer တက်ကနေ9ခုလောက်ရှိတယ်တက်ကနေ9ရှိတယ်နော်အဲ့တော့ပထမဆုံးမှာသူကဘာယူလဲဆိုရင်ဒမ်မတ်စ်ဒီမှာရေးထားဂျပန်လိုရေးထားကဒမ်မတ်စ်ကဒီဟန်ဆက်ကို SIM card ကိုဝယ်မှာလားကိုက SIM card ပဲဝယ်မှာလားအဲ့ဒါကိုပေါ့နော်ထားပါတော့အဲ့တော့ကျကျွန်တော်ဥပမာနေလဲ SIM card ပဲဝယ်မယ်သူကလေအဲသူကဒီ mini ရောကကြတော့ဒီဟန်ဆက်တလေရောင်းတဲ့ပုံစံဆိုတော့ဒီမှာပဲဟန်ဆက်ကိုSIM card ကိုဝယ်လို့ရတယ်အဲ့တော့ကျွန်တော်ဥပမာနေဒီ SIM card ပဲဝယ်ပေးပုံစံလုပ်လိုက်ပါနော်ဒါတော့ဒီ SIM ကိုယူလိုက်ပြီပြီးဒုတိယအစင်းကကြောက် A ကကြောက် AU ပုံစံ D ကကြောက် Docomo ပုံစံ S ကကြောက် Software ပုံစံအဲ့ဒါကဘာမှတိတ်ပြီးတော့base button ပေါ့နော် base button ကိုကျွန်တော်ယူခိုင်းနေဖြစ်တယ်ကြိုက်တာယူလိုက်ပေါ့နော်ကိုသုံးမှုတဲ့ဟာဆိုလဲကိုသုံးမှုတဲ့ဟာအောင်ယူလိုက်လို့ရတယ်ကျွန်တော်ဆိုရင် Software သုံးမှုတဲ့ကြောင့် Software ကိုယူလိုက်ပြီနော်အဲ့တော့နံပါတ်တတိယအစင်းတတိယအစင်းကကျွန်တော်ဒီ5G သူရှင် option ကမရှိကောမီလောက်မလားမလို့ဆိုကျွန်တော်ဆိုရင်မလုပ်ဘူးမလုပ်လဲတော့ zero ရေးထားတဲ့အကြောင်းဟိုလိုမျိုးကိုမသိနိုင်တဲ့အချက်တွေနဲ့ပတ်စံနဲ့တောင်းနေမှာဆိုတဲ့အကြောင်းဒီမရှိကောမနိုင်ကိုပဲကျွန်တော်လဲပဲနော်လဲလိုက်ပြီအဲ့တော့ခုနက type ရဲ့ပုံစံကဘာလဲဆိုရင်သူကဒီမှာဂျပန်လိုရေးထားဆိုရင် jewel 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 ပေါ့နော်ဖုန်းကိုပြောမယ်ဖုန်းလဲပြောမယ် internet လဲတုံးမယ်ဆိုရင် jewel မဟုတ်ဘူး internet ပဲတုံးမယ်ဆိုရင်တော့ဒီ data သိရှင်ပေါ့เนาะအဲ့တော့ကိုကဖုန်းလဲပြောချင်တယ်ဒီ internet လဲသုံးမယ်ဆိုတော့လေကြောင့်ဒီကောင် check လုပ်ပြီးရှင်းဆက်သွားမယ်အဲဒီကောင်လဲကြာဒီသူ့ရဲ့စီးရင်းစီးကနေကိုလိုက်လာရပါ냐ပါ냐ပေါ့เนาะအဲ့ဒါကိုကြော်လိုက်မယ်ကြော်ပြီးတော့ပြီးတော့တချို့ option တွေပါတယ်ခါကေဟိုးတွေပါတယ်ပေါ့เนาะဒီအကြိုက်ပြော option တွေပါရှိတဲ့အတွက်ကြောင့်ဒီဟာကိုသုံးချင်လဲသုံးပေါ့เนาะကျွန်တော်ဆိုရင်ဖုန်းတွေပါပြောဖို့ကိစ္စတွေပါတိတ်မရှိတဲ့ကြောင့်ဒါမှမလုပ်ဘူးမရှိခွန်မနိုင်အဲ့ပြီးရှင်းဆက်သွားပြီဆက်ဆက်သွားပြီးတော့ဇကီးနစ်စစမှုပေါ့နော်သူက cost တော့ကိုမရွေးရသေးဘူးဆိုတာထွက်လာအတွက် cost ကအတိမပါ cost ကသူကခုနပြောင်းနေတော့အဲ့မှာကိုကဘယ်တော့သုံးမလဲဆိုရေးပေါ့နော် 1 giga လောက်သုံးမလား 5 giga လောက်သုံးမလားကျွန်တော်ဆိုရင် 5 giga လောက်လောက်တဲ့အတွက် 5 giga လောက်ပဲနည်းရေးလိုက်ရွေးလိုက်တယ်နော်အဲ့တော့ဒီအောက်ကဟာကကြတော့ဒီသူကကျွန်တော်အောက်ကတိကျအောင်မသိဘူးအဲ့ဒါကตัวอากาศ2ခုยื้อละอบอหายื้อลงไม่เอาสรแล้วดิไมค์สักคู่สแตนดาร์ดโดพรีเมียร์เนาะဒီမှာပရီမီယာမှုတွေပါတယ်ဒါကြာဒီကျွန်တော်ဆိုမယူတော့ဘောเนาะမယူတော့ဆိုတေချာလည်းမတည့်တဲ့အတွက်ကြောင့်ဒီကိုသုံးမဲ့ 5GB လောက်ကိုယူလိုက်တယ်အဲ့ကနေပြီးတော့ကျွန်တော်တို့ရှင်းဆက်သွားပြီဘောเนาะဇီလီဟောအဲ့ဒီမှာတော့ခုနကဒီ echo cost ကိုဒီ mesh ကိုမလုပ်လားမလုပ်ဘူးလားဆိုရင်မေးထားတဲ့အတွက်ကြောင့်ဒီကောင်မထည့်လိုက်လို့ထင်တယ်။ဒါတော့ mesh ကိုမလိုက်ကိုတိချာမသိတဲ့အတွက် mesh ကိုမနိုင်ပဲနှိပ်လိုက်ပါနော်။ဒါပြီးဒီဆိုတော့ computer နဲ့ဆိုရင်ဒီကောင်နေထွက်လာအဲ့ဒါအဲ့ကောင်ကကျွန်တော်လုံးတော့ဘာမှလည်းကိစ္စမရှိတဲ့ကြောင့်ကြိုက်တာတော့နှိပ်လိုက်။နှိပ်ပြီးတော့အဲ့ဒီမှာခုနကကျွန်တော်ကဟန်ဆက်ကိုမဝယ်ဘူး SIM card ပဲဝယ်မယ်ဆိုတဲ့အတွက်ကြောင့်ဒီဟန်ဆက်ကသူက SIM card ကလည်းတော်တော်များများလေးတိမထင်ဘူးเนาะဒီ SIM card ကလည်း size ကဘောင်းဆုံးဆိုအရွယ်စားအမျိုးဆုံးဆိုတော့ကိုသုံးနေတဲ့ဟန်ဆက်နဲ့ကိုက်တဲ့ SIM card ကလည်းဝယ်မရအောင်အဲ့တော့ကြာဒီမှာ internet မှာကော့ကော့တက်တက်ရှာကြည့်လိုက်လည်းရတယ်ဒီမှာဆိုလည်းသူကအဲ့လိုမျိုးကိုသုံးမဲ့ဟန်ဆက်နဲ့ SIM card ကဘာတိုက်လဲဥပမာဆိုရင် nano type လားပြောကြွန်းလားနော်မိုက်ခရိုလားနော်အဲ့လိုမျိုး iPhone connect ကနေစပြီးနောက်ပိုင်းထွက်တဲ့ဟာဆိုရင် nano ဆိုပြီးတော့ရေးထားတဲ့အတွက်ကြောင့်ပေါ့နော်အဲ့မှာသူကဒီမှာဆိုလဲသူကအဲ့လိုမျိုး check လုပ်လို့ရအဲ့မှာကျွန်တော်လုပ်ရမယ်နော်ဥပမာထားပါလို့သူကဇယားလေးပေါ်လာနော်အဲ့တော့その他အဲ့ဒီတမတ်စကကိုအခုလက်ရှိတုံးနေတဲ့ handset ရဲ့တမတ်စက AU လားဒကိုမိုလား
အဲ့လိုမျိုးပြန်ရွေးလို့ရတယ်မဟုတ်ဘဲနဲ့တခြားထားပါလို့ဟွာဝေးတို့ပါလို့ဆိုရင်အဲ့လိုမျိုးဆုံးလို့ထားမှာရောက်နေတော့တယ်အဲ့တော့ဒီရောက်မှာမိကာကိုသူကမိကာကိုစန်တာကုစ်တေခေါ်တာဆိုင်တော့ရေးထားတဲ့အတွက်ကြောင့်မိကာကျွန်တော်ရှာကြည့်လိုက်မယ်နော်အော်သူကဒီမှာသူကဆုံးလို့ထားကိုယူလိုက်မယ်ပြီးတော့နောက်တစ်ခါကျတက်ဘလက်လားနော်တက်ဘလက်လား Wi-Fi router လားတော့မဟုတ် smartphone လားဆိုတော့ smartphone ပေါ့ဆုံးလို့ရပြီးတော့ကျထားပါကျွန်တော် example လေးနဲ့ Huawei လေးကိုကျွန်တော်ရှာပြမယ်နော် Huawei ဆိုရင်ကျွန်တော်နှိပ်လိုက်တယ် Huawei ကနေပြီးတော့သူကဒီမှာရွေးစရာတော့နည်းနည်းနည်းမယ်တဲ့ထားပါတော့ P20 lights တင်ပါတယ်ပေါ့နော်အဲ့ယူလိုက်မယ်ဆိုရင်သူကထွက်လာ nano ဆိုပြီးထွက်လာအဲ့လိုမျိုးအဲ့တော့ကျတော့ဒီမှာဒီသူ့ရဲ့ website မှာလည်းစစ်ကြည့်လိုက်လို့စစ်ကြည့်လိုက်လို့လည်းရတယ်ပေါ့နော်မဟုတ်ဘဲနဲ့ကိုယ့်ကိုတက်တက် internet မှာကိုယ်ကိုင်နေတဲ့ handset က handset ရဲ့ဒီ sim card ကဘာ size လဲဆိုတော့လည်းကိုယ့်ကိုရှာကြည့်လိုက်လို့လည်းရတယ်နော်ထားပါတော့အဲ့တော့ကျကျွန်တော် nano လေးကို example ယူရမယ်နော် nano ကိုယူပြီးတော့စသည်အဲ့ကနေပဲဒါတွေက option တွေ option တွေကကြတော့ကျွန်တော်ကကျွန်တော်များမထည့်ဥပမာဆိုရင်တစ်လောက်220ပေါ့နော်အဲတခြားရောမသိဘူး junior pack လို့ဘာလို့ညာတော့ပေါ့နော်အဲ့ဒါကျွန်တော်တခုမှဘာမှမလုပ်ဘူး option တွေမထည့်ဘူးတော့ထည့်ခြင်းတွေထည့်လို့ရတယ်ဘာလို့ထည့်ခြင်းလို့ဈေးကပိုကြည့်အောင်အဲ့တော့စကိခုနတိုင်းပဲဒီကောင်ကဘာမှမဟုတ်ဘူးပေါ့နော်အဲ့တော့ဒီကောင်ကဘာလဲဆိုရင်ရှင်းခိတိုးရောက်ခုတိုးရောက်ခုဆိုတာကြတော့အခုမှစပြီးတော့စဝယ်မယ်လို့ပေါ့နော်မဟုတ်ဘဲနဲ့ echo id နဲ့ login ကကြတော့အဲ့ဘာလဲဆိုတော့သူကသူ့ဟာကအဲ့ show guide ပုံစံမျိုးတယောက်ယောက်ကဒီ mini ရော mini ရောပေါ့နော် mini ရော setup ကိုတုံးပြီးတော့ကြရယ်ကြပြီးတော့နောက်တစ်ယောက်ကိုမိတ်ဆက်တဲ့ပုံစံပေါ့နော်အဲ့တော့ကြ echo id ဆိုတာကြတော့ဘာလဲဆိုရင်ဒီ mini ရဲ့ id နံပါတ်အဲ့တော့ကြတော့ဖုန်းတစ်ကပ်ဝယ်ပြီးရလူကနောက်တစ်ကပ်လုံးမယ်ဆိုရင်ဒီကနေလုံးရင်အဲ့လိုမျိုးဈေးလျှော့ပေးရပါရှိရပါတော့အဲ့တော့ကြတော့ဒါမှမဟုတ်လေကိုယ်တငယ်ချင်းကအဲ့ဒီ Mineo တုံးနေရဆိုရင်အဲ့ဒီ Mineo က ID ကိုအဲ့လိုတုံးတာပါလို့ဆိုတော့အဲ့လိုမျိုးဈေးလျှော့ပေးရပါရှိရတွေ့ဆိုပြီးတော့ဒီကောင်အဲဒီ EO ID ပေါ့နော်မဟုတ်ဘဲနဲ့ကိုယ်ကဆပြီးတော့ဝယ်မှာဆိုရတဲ့ရှင်းခိတို့တို့ခုဒီဘက်ကိုသွားအဲ့ကနေပြီးတော့အဲတော့ကြာဒါ show guide လောက်တဲ့ UI အဲ့လိုပေါ့နော်အဲ့ဒါကမလိုတော့ဘူးပြီးတော့ကိုကနေပြီးတော့ပုံမှန်တိုင်းပဲအဲဒီ password ရဲ့ဖုန်းကနေပြီးတော့ motion command လောက်မှတို့ကြောင့်ဒီကောင် click လောက်ပြင်စကြည့်ဟုတ်ပြီနော်အဲ့တော့ဒီကောင်နေနောက်တစ်ဆင့်ကဘာလဲဆိုတော့ MNP number ဆိုတာကြာတော့ကျွန်တော်ခုနကပြောသလိုပေါ့နော်ကိုကဖုန်းနံပါတ်တစ်ခုတုံးနေပြီဒါအဲ့နံပါတ်ကိုမပြောင်းချင်ဘဲနဲ့ဒီဖုန်းကုန်တွေပဲပြောင်းမယ်ဆိုရင်တော့ MNP number လို့ရတယ်အဲ့တော့ကြတော့ဒီညာဘက်ကရန်ဆိုင်ဂိုလီယိုဂျူနော့ဒမ်ဝဘန်ဂိုအိုဟီကီစကူနော်အဲ့တော့ဒီ MNP နံပါတ်ကိုကိုဟောင်းပေါ့နော်ဟောင်းနံပါတ်ရဲ့ဖုန်းကုမ္ပဏီကိုသွားမေးပြီးတော့သူကလည်းအဲ3ထားမှာတခုကကြာသူကအဲ့နံပါတ်ထုတ်ပြီးတော့တပတ်အတွင်းလားအဲ့လိုမျိုး5ရက်အတွင်းလားမသိ10ရက်အတွင်းလားမသိကျွန်တော်ရက်တော့မှတ်ပြီးတော့အဲ့ဒီရက်အတွင်းသူကနောက်ကုန်ကြီးတခုပြောင်းရမယ်မပြောင်းဘူးဆိုရင်အဲ့ဒီနံပါတ်ကအဲ့ဒီ9ရက်ကျော်သွားရင်သုံးမရတော့အဲ့တော့ကြာမြန်မြန်လေးလုံးမှရမယ်ပေါ့နော်အဲ့ဒီ MNP နံပါတ်ထွက်ပြီးတော့ချက်ချင်းနောက်ကုန်ကြီးတခုချက်ချင်းပြောင်းမှရမယ်အဲ့တော့ကြာအခုက example နဲ့ဒီဘက်ကိုနော်ဒီအတားလားရှိတောင်းဝဘန်ကိုလုံးမယ်ဆိုတော့ကြာဒီအတားလားရှိကိုကျွန်တော် click လုပ်လိုက်မယ်နော်စကိအမှအဲတွက်နံပါတ်ပိုင်းဖိရမယ်နော်ထားပါတော့ကျွန်တော်ဆိုရင်ကျွန်တော်အောင်မြတ်ကျော်ဆိုတော့အောင်မြတ်ကျော်ထည့်တယ်ပင်ကာတာကနာပေါ့နော်ထဲတယ်ပင်ယောက်ျားလာမင်းကလေးလာပင်ထားပါတော့အဲကိုယ့်ရဲ့မွေးတက်ကလေးကိုထဲတယ်ပင်အဲကိုယ့်လိပ်စာကိုထဲဟဲ့နော်လိပ်စာကိုထဲပင်ကိုကအဲကိုတုံးကျင်တဲ့ဖုန်းနံပါတ်ကိုထဲပေါ့နော်ဟုတ်ပါအဲ့ဆန်ဘယ်လိုလဲပေါ့နော်ပြီးရင်အဲ Gmail နံပါတ်ကိုထည့်ဟုတ်ပြီနော် Gmail နံပါတ်ကိုထည့်ပြီးရင်ဒီကောင်က echo ID ကကြတော့ तू ကထည့်ခိုင်းမထည့်လို့မရအောင်အဲ့တော့ထည့်ပြီးတော့ကျွန်တော်ဒီ example နေနဲ့ထည့်မှရမယ်က तू ကဆောဆောဒီ echo ID ကအဲ तू ကမထည့်လို့မရဘူးအဲ့ဒါကကိုကြိုက်တဲ့နံပါတ်အဆင်ပြေလို့လေနံပါတ်လေးထည့်လို့ရတယ်ထားပါကျွန်တော်ဆိုရင်အောင်မဲကျော်ဆိုတော့အောင်မဲကျော်ပေါ့နော်ထားပါ335တော့ပါတော့ပေါ့နော်အဲ့လိုထည့်ပြီးတော့မှအ
ကိုအကောင့်ပွင့်ပြီးတော့မှပြန်ပြောင်းလို့လည်းရတယ်အဲ့လိုမျိုး password ကကြတော့ example ကိုကြိုက်တာပေးဟုတ်ပြီနော်အဲ့ဒါကိုထပ်ပြီးတော့ပေးဟုတ်ပြီနော်ထပ်ပြီးတော့ပေးပြီးရင်ကိုကိုတိုင်းဟုတ်ပြီနော်ဒီဒီကောင်ကမရှိကုန်ပြီဒီဖောင်ကိုဖြစ်လာတာကိုကိုလည်းဖြစ်တဲ့ကြောင့်ဟုံးနေကိုကိုကိုင်ကိုင်ဖြစ်တဲ့ကြောင့်ဟုံးနေကိုထည့်ဟုတ်ပြီနော်ပြီးရင်ကိုကဘာလဲခိုင်းရှာရင်လားဘာလားညာလားဆိုရင်ခိုင်းရှာရင်ဆိုရင်ခိုင်းရှာရင်ထည့်ဟုတ်ပြီနော်အဲ့ဒါကျွန်တော်ပြီးသွားတယ်ဟုတ်လားအဲ့တော့ကျွန်တော်ကဒီဟိုလုပ်ပြီးသားဖြစ်တဲ့ကြောင့်ဟိုလိုမျိုး Gmail နံပါတ်တွေပါကြအမှန်တကယ်မထည့်လိုက်တဲ့ကြောင့်အဲ့လိုတော့ဖြစ်နေပါနော်အဲ့နောက်ပိုင်းတော့ကျွန်တော်လုံးဝပြတော့အဲ့နောက်ပိုင်းပုံအဲ့ရဖြစ်ပေါ်ရင်တော်တော်များပြီးနေပြီနော်အဲ့တော့နောက်တစ်ခုကနံပါတ်5အဆင့်ကကြတော့ကိုမှ credit card သူကလေအဲကျွန်တော်လုံးတော့ဆိုရင် credit card ကနေပဲသူကပြီးမှရမယ်ဆိုပြီးတော့ရေးထားတဲ့အတွက်ကြောင့် credit card မရှိတော့တိတ်ပြီးအဆင့်ပြီးတော့တယ်အဲ့တော့ card တစ်ခုကိုအရင်လုံးထားပါနော်အဲ့တော့ Oshihara ရေးပတ်စံပြီးမှ credit card ရဲ့နံပါတ်ကိုထည့်ပြီးနံပါတ်6ကကြရင်ကိုယ့်ရဲ့ home name ပေါ့နော်ကိုကကိုယ့်ရဲ့ ID ကတ်ကိုပြမယ်ဆိုဇိုင်းတုကတ်ဇိုင်းတုကတ်တွေပါတယ်ကိုကပြင်ထားပြီးတော့တက်ဖို့ရိုက်ပြီးတော့တင်ပေါ့နော်အဲ့ဆိုရင်နံပါတ်9ကပြီးသွားတယ်အဲ့ပြီးသွားတဲ့အချိန်မှာတခုရှိတာကဘာလဲဆိုရင်သူကရောက်လာရင် SIM ကတ်ကိုဖုန်းဟန်ဆက်တွေကိုထည့်လိုက်တာနဲ့ချက်ချင်းသုံးမရအောင်ချက်ချင်းသုံးမရဘဲနဲ့သူကဘလို့လုံးမရမလဲဆိုရင်ကျွန်တော်ဒီကောင်လေးကိုပြပြသူကျွန်တော်ကဒီ YouTube ကိုကြည့်ပြီးတော့ဝယ်လိုက်တာဆိုတော့ဒီ YouTube ရဲ့သူလုပ်တဲ့ဟာလေးကိုကျွန်တော်ဆက်ပြမယ်နော်။ဟုတ်တယ်မွန်နန်です。こういったもんなんです。だから Eddie Toy Channel ကカズチャンネルပေါ့နော်။အဲ့မှာကျွန်တော် link လေးကိုလည်းဟိုတင်ပေးထားမှာဆိုတော့တင်ပေးထားမှာဖြစ်တဲ့အတွက်အဲ့ဒီ link ကိုလည်းအစအဆုံးတွားကြည့်လို့ရတယ်ပေါ့နော်။だ許可する。ね。パタってるやつ。お、いや、それができない。だって ディセンタがကိုယ့်ရဲ့လိပ်စာကိုသူကအဲ့ဒီမီနီယိုမိုင်းနီယိုကုမ္ပဏီကနေပို့ပေးမှာပို့ပေးလိုက်ရင်အဲကိုယ့်စီကိုရောက်လာရင်ကိုယ့်ရဲ့ဟန်ဆက်တွေကိုအဲ့ဒီ SIM card ကိုထည့်ပြီးရတယ်သူကစက်တင်ဘာတော့ပြောင်းရတယ်အဲ့ဒီစက်တင်ဘာပြောင်းရတာကိုသူပြောတာလိုက်ကြည့်လိုက်နော်ないんだよってわかるわかるでもね簡単すげえ簡単だからちょっと聞いてみてまず SIM カードねこれセットしましたここまではねみんな知ってるでしょ SIM カード横にねピンピンって入れるとプッて取れるんよねこれまでは多分できると思います。はい、ジャキーンと。ちなみにこの状態だとね、繋がりません。で、だちしんが手入れたね、どうもやん。立ってるやつ繋がりません。はい。じゃあこれどうすんのっていうと、一瞬でこれ繋がりできます。Wi-Fi できる。うん。Wi-Fi の環境、必要です。ちょっと。はい、ここでマイネオン。こうで、どうにじゃ Wi-Fi をかなっぺいかな。マイネオンプロファイル。はい、こちら。ဒီ mineo profile ကိုပြန်ချအင်တာနက်မှာပြန်ချ mineo profile အဲ sorry ဒီအင်တာနက်မရှိရင်ရှာလို့မရအောင်ဆိုတော့ကြောင်းအင်တာနက်ကိုခဏဖွင့်ပြီးတော့အဲ့ဒီခဏ mineo profile သူပြောရပါတော့ mineo profile သွားပြီးတော့こちらで調べていただいてほんでねそれぞれにあったやつだねအမကိုကခဏက AU လား software လား A လား S လား D လားတော့ရေးခဲ့တာလေးကိုမှတ်ထားပါတော့မှတ်ပြီးတော့ A ဆိုရင်တော့A にゃま A しで link をと入ぼうの自分が選択したやつね選んでやってください今回だとこれほんで構成プロファイルみやろめとらえ許可ボのパーミッションを入ってる謎の単語が出てくるもうやだよねもうやだよねまあでも仕方ないんですよ要はね翻訳機みたいな感じで思っててくださいこの翻訳を通さないとちょっとデータ見れないよっていうもんなんですこういったもんなんですだから許可するねはい。するとなんか設定しろ言うでしょ。これも簡単。一般の方から。設定がね、ぴろ、ちょっとで、general ボの general 一般しようとは。この中のプロファイル。いやね、プロファイルとは。でね、はい。プロファイルね、あのမျိုးဒီမှာပြထားတဲ့ဒီ mini ရောအဲ့လိုမျိုး setting လေးပုံစံထွက်လာလိမ့်မယ်နော်。အမ install ကိုနှိပ်これをインストールね、なんか怖い表示出るけどこれインストールで OK です。ぶっちゃけね、1、2分あればね、もう設定完了ですこれ。はい、もうこんで使えるようになりました。Wi-Fi、外す。はい、テスト。はい、OK です。の、あるそれの、で、かぐやす、
เนาะมีนิโอเซ็นกับกูเว็บพี่รอต้องโหลดยามเฉยมาเนาะจนเราก็บาลุดีวิดีโอเล่นโหลดเลยส่วนซาซายาก็พิเศษโหลดได้หรอไม่รู้พี่รอเซ็นกับเดียวยาวในอยู่เลยไม่รู้จนเราตั้งใจ2รอบก็อะคือญี่ปุ่นโหลาတော့มาสรอกตรุโกเปียวยินเนี่ย2รอบสรอกคณะๆเปียวเนี่ยมาสรุปโดยวิดีโอลงยินเนี่ยตะชาติอยู่เลยเสียงออกจังจิโลยังสรุปแล้วรีคอร์ดิ้งลงไล่ดาวဖြစ်ไปเนาะเอ้อออารมณ์มั้ยจนเราเล่าได้วิดีโอเล่าโหជីပြီးတော့ပတ်စံနဲ့တက်တာပါမယ်ဆိုရင်တော့ကြောက်ကြရေးပေါ့เนาะအားလုံးပဲနောက်ဆုံးထိជីပြီးတော့ကျေးဇူးများတင်ပါတယ်เนาะ